ตามที่พี่ครูแดงคุยกันเยอะมากเลยนะถึงอยู่สายจะมาพัดแดดทำจุดเรียนพี่ด้วยเนาะพี่ก็เราไม่สนใจไอ้มาหน้ากระเดียกตัวแม่พี่หมดเนาะโอ้ตอนนี้จะพูดแบบว่าดีสุดเลยให้ละก็เออเรื่องเจ้าหน้าที่สนใจกูยังเสียอยู่ดีนะยิ่งเช่นมายิ่งเช่นเราเป็นยังไงก็คือว่าผู้บางอย่างเราเช่นมากูยังมีด้านสุดเลยคือว่าเนี่ยทั้งยังไงก็มาโอ้ที่ตรงนี้อะไรยิ่งเช่นเนี่ยสุดเลยที่ตรงนี้โอ้แค่ไหนพี่เราเลยกูยังไม่สุดคนกูยังฟังไม่ได้มาเองคือว่าโอ้ยิ่งด่าเนี่ยมีทั้งยังไงก็เนาะจุดเรียนพี่ก็ว่าเราไม่สุดยอมมือตัวเราเหมือนส่วนเนี่ยยอมมาชี้เนี่ยสิ่งที่เราที่เราเนี่ยจะพูดมาตัวอะไรใช่พี่เราเลยที่มาลาเรียนสูงเชียงเนี่ยโอ้จำเอาฉันเอาอะไรกันบ้างเนี่ยเนี่ยปกติเลยปกติมันมีอะไรปกติอยู่ไม่ใช่ไหนนะใช่ไหนเดียวเนาะแต่ไอ้แต่ละคนเนี่ยตัวเนี่ยจะพูดเลยเช่นเทวาอะไรสูงเชียงคือว่าสิ่งที่มีอยู่ในคนทุกคนเนี่ยแต่เราที่นี่ของเสียงอะไรสุดหรอมาเร็วสิ่งที่มาโอเคแต่เราอาหารสุดหรอดิสิ่งมาอาหารไม่ผิดด้วยดูดิถูกเนาะแล้วสิ่งก็บ่อาหารไม่ผิดผู้ส่วนนี้คืออเมเนี่ยผู้สนทนาได้เฉยมาเลยคือว่า negative point of view อ่ะนี่สนทนาคือว่าดุริยามาก้าวในเฉยที่ใช่เลยส่วนนี้ไอ้ก้าวในแบบก็สนทนาไปเนี่ยคือไม่ก้าวในเฉยเลยผู้เนี่ยคือว่า 99% เอาก็ก้าวเนี่ยแต่คราวเดียวมาดูว่าดูว่า perfect ก็ขึ้นไหนมามะไม่ขึ้นไหนหรอกคือว่าโดมา perfect ขึ้นได้ดูว่า evidence ชัดเลยแล้วนักสอบญาติส่วนอ่ะ perfect ขึ้นมาป่ะเออได้จังไอ้สุริยะก็เน้นๆแล้วชุบเลยอะหากูเป็นดุริยะที่ฉิไล่ไปส่วนเองคือว่าโพสิทีฟทิงกิ้งอ่ะอเมเนอาก้าวนี่ส่วนเองซูนาหามาณีราตรงมาเว้ยตู้มาก้าวเนี่ยเฉกกะลิฉิได้ดีไอ้ก้าวเนี่ยเฉกกะลิโหเว้ยจิมีมาถูกป่ะอ๋อหุบตาเว้ยตู้อ่ะตะเกะกูตู้อ่ะดิเฉกมาแล้วอ้าเนี่ยดีก้าวเนี่ยเฉกกะลิฉิเลยส่วนในหานี้เนี่ยตู้อ่ะโพสิทีฟทิงกิ้งเนี่ยยัดไว้หิงกูเนี่ยมีตาสุริยะเนี่ยมาญีเลยเว้ยผิดๆกูเนี่ยเนี่ยมาดีเลยผิดๆตู้อ่ะก้าวเนี่ยก็ตาฉิมีมาอ๋อหุบดิพี่แล้วตู้เนี่ย expectation ป่ะဒီလိုကောင်းတဲ့အချက်ကနေမှဒီလိုကြိုးစားရင်ဒီလိုမျိုးရလက်ပြီးရှိနိုင်တယ်လို့သူကပြောလိုက်ရင်သူ့မှာတိုးတက်လာနေရှိမကောင်းတာကိုပဲသွားပြီးတော့ focus လုပ်ပြီးတော့ခဏခဏပြောရင်သူပိတ်သွားတယ်ဆရာတယောက်ရှိတယ်ကွာခုတော့သူကတော်တော်အောင်မြင်တယ်ပေါ့အဲငငယ်တော့မှကြတာမလုပ်လဲဆိုတော့သူ့ရဲ့အမေကအရန်ကြော်တယ်သူ့မိကသူ့ကိုပြောလိုက်တိုင်းမှာစာမကြော်တယ်စာကြိုးစားတယ်ဆိုတော့သူကမဟုတ်ကြောင်းပုံနေတာသူကြောင်းပုံတာသူမကြည့်ဘူးအမေကသိလားမသိလားတော့မသိဘူးပေါ့နော်သူကြောင်းပုံတာသူသိတယ်အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာပဲတာတော်တယ်တာတော်တယ်လို့ပြောတော့ကျောင်းသိန်းကသူ့ကျောင်းပုံးတဲ့ဥစ္စာကိုသူကအစတော့ပီအင်စကျူရာပေါ့ဘလုံးမချုံဖြစ်နေတဲ့အချိန်ကနေတော်တယ်လို့ပြောတာများပါတဲ့အချိန်မှာဟောငါကတော့ကျောင်းပုံးနေပြီအမေကတော့တော်တယ်လို့ပြောနေတယ်ဆိုတော့သူကတဖြည်းဖြည်းနဲ့ရှက်လာရှက်လာတဲ့အချိန်မှာအဲ့စိတ်ကသူ့ကိုကောင်းပါတယ်တော်ပါတယ်လို့ပြောတာအမှန်လို့ပြောကောင်းတဲ့စိတ်နဲ့အမေကအငြင်းနဲ့ပြောနေရှိတယ်ပေါ့နော်အဲ့တော့ဒီကဖြစ်လာနေဆိုတော့အဲကျောင်းပုံးချင်စိတ်နဲ့ရော့လာငါစာကျူးစားမှဖြစ်နေငါမရငါ့ကိုအမြဲတမ်းအကောင်းပြောနေတယ်အဲ့ဒီလိုလိုက်ပြောတာပြောတာတော်တယ်စာကျိုးစားတယ်ပေါ့နော်တကယ်ကိုပဲဖြစ်တယ်ပေါ့နော်လိမ္မာတယ်လို့ပြောတဲ့အခါမှာအဲ့ဒီ तू ကလိမ္မာလာတယ်တခါတည်းတစ်ချွတ်ကြအဲ့လိုကို तू ကအဲတခုခုဖြစ်လိုက်တာနဲ့ပြဿနာအကြီးလုပ်လိုက်တာအဲ့တော့လုံးဝကိုပဲစိတ်နဲ့ကြပါနိုင်တယ်အဲ့ဒါ तू ကိုအဆုံးပြောပါများပါတယ် तू ကရွေးချင်လာတယ်ဒီဟုတ်လားမဟုတ်လားရွေးချင်တဲ့စိတ်ဖြစ်လာတာနဲ့ तू ကနောက်ဆုံးအဆိုးနဲ့အဆိုးပဲကြီးပဲရောက်ပါတယ်တခါတော့ကလေးတစ်ယောက်ဆိုလို့ရှိရင်ပြည်မီတွေကပေါ့နော်แต่ตัวอซูเว่นเนี่ยเนี่ยดูมาเลยบรู้แล้วสรตัวตะเย่มาตัวโมยหวานนี่มาปี้ล่ะไอ้งูปี้ล่ะแล้วตัวอ่ะดุติยาสุริยะก็ปี้ล่ะปี้ล่ะในเฉยๆมาตัวอ่ะอะเพ้อะเพ้สุริยะคํามาตัวไอ้งูปี้เสร็จเลยดุติยาสุริยะเนี่ยตัวเอาเงินทั่วจิตไปจ่ายอะไรดิโมยหวานเลยล้วนโมยหวานซื้อเงินสุริยะก็ปิ้วเปาะล่ะก็ตัวอ่ะอันนั้นเนี่ยที่ပြောไล่ในเฉยๆมาดุติยาสุริยะเนี่ยก็ပြောไล่ในเฉยๆมาตู้เพ้ก็อแงแล้วตัวอซูสุริยะอ่ะไอ้มาตัวอ่ะมาပြောไล่เลยสรမင်းဒုတိယစုပဲရတာလားပြောရည်တယ်ပထမစုဘာလို့မရတာလဲအဲ့မှာဒီမှာစိတ်ကြက်တော့ငါဒီဒုတိယစုကိုအကောင်းဆုံးပြုစားခံတယ်ပြုစားခံရတဲ့အတိုင်းပဲပြောလိုက်တဲ့အချိန်မှာဘာလို့ပထမစုမရတာလဲလို့ပြောလိုက်တဲ့အချိန်မှာသူစိတ်ကြက်ကြတကယ်တော့ငါဒုတိယစုရတာတော့တယ်နောက်တစ်ခါချရင်ဘောနော်ပထမစုရအောင်ပြုစားလို့ရောမသိဘူးလားအဲ့ဒါစကားပြောနေပဲသတိကြီးတွေကိုပြောတဲ့အနည်းဒီကောင်မောင်မားတွေကိုပြောတဲ့အနည်းဘာလို့ငါကနေမှာရှိနေတဲ့ဘောနော်ကိုယ့်ရဲ့အရာရှိတွေကိုပြောမယ်ကိုယ့်ရဲ့ဘောနော်ညီမပေါ့လက်အဝင်နှန်းကိုပြောမယ်ဓာတ်ကြီးကိုပြောမယ်ဆိုရင်သူတို့ရဲ့သူကကောင်းတဲ့ချက်ကလေးတွေပြောပြရတယ်မကောင်းတာပြောရင်တော့ဘာဒီချက်ကိုကောင်းနိုင်တယ်သူပြောတယ်ဆိုရင်အဲ့ပြောတဲ့သူကစိတ်ဟာတာပြည့်နေဖြစ်အဲ့သူများကိုလည်းစိတ်ဟာတာကိုဖြစ်နေတယ်သူဖြစ်တယ်အဲ့တချို့ဆိုလို့ရှိရင်စကားပြောနေရှိတယ်တခုကိုစိုးတာကိုပြောတော့မှာနော်သူကတကယ်ကိုပဲခန္ဓာကိုယ်ကနေပြီးတော့ဘောနော်ဒါ
แบบนี้เดินก็อากุศลแนนาวิชิชิบวานะที่อันนี้เรียกว่าเนี่ยใช้ชื่อส่วนแนนาวิถ้านักวันแนนี่เลยแนนาวิเยอะไม่ใช่ไม่ใช่ก็อาการนักวิเยอะแนนี่เลยอะไรมันจะไปอะไรเนาะสิ่งที่มีพี่เลยสิ่งหาเราพี่นี่เลยถูกอะไรมันพี่เอาถูกอะไรรู้พี่เอาลงสิโรตุยก็เอาเงี้ยเช่นเดียวกันอยู่ว่าไอ้เมื่อตัวไรกันก่อนเนาะก็เลยว่าพี่เลยตัวไรกันด้วยข้อชี้เลยยังเอาเงี้ยก่อนเนาะพี่เลยแบบสิ่งยังเอาเงี้ยแต่ก็คุ้นชี้เลยเขาเรียกว่าอะไรไอ้ที่แค่กูก็เอางานเช่นยังพี่เองก็เข้ามาพี่กับว่าขนาดกูมาเจ้าดีกว่าดีเลยดิชัวเขาเรียกว่าอะไรเนาะที่กูคุณเนี่ยบอกเนาะแล้วไม่แน่นอนที่กูจะมาหน้าดูก็เลยอยู่ที่คุณเดียวอ่ะก็เนี่ยเช่นที่พี่มีมาขนาดกูเดียวอ่ะชื่อสมมติเช่นชื่อมาบอกเนาะ presentation โอเคแล้วได้ขนาดมาบอกเนาะถ้ารู้มาที่กูเดียวกับเสียมาเดียวกับพี่กูด่าว่าตัวสิงคโปร์กับเสียมาเดียวกับเอเชียเต็มเนาะเดียวเลยตัว presentation โอเคแล้วได้เช่นมาตัวคุณรู้ว่า presentation นี่ก็เนี่ยแต่ไอ้นี่มาตัวสิ่งก็ป้ายาป้ายาเนี่ยบอกไอ้หายไปแล้วแต่ละดูดีมาไอ้หลานเนี่ยสินเอาเดี๋ยวบอกไอ้ไอ้เจ้าเราดูอ่ะที่สิ่งกูบอกเนาะจริงๆแล้วที่เก่าปีเดียค่ะดูดีเงี้ยบอกเนาะมาเก่าเนี่ยไอ้มีเชื่อมยาวกับเยาว์เวนเนี่ยตู้มา presentation เก่าเนี่ยเท่าเดียวจริงเยอะอ่ะทีเนี่ยแล้วแต่การใช้เนาะบอกเนาะไอ้ที่ใช้บอกเนาะสิ่งกูตั้งแต่เย็นเนี่ยเวลาเย็นบอกเนาะสู้ซีเรียมสู้เวนเนี่ยบอกเนาะเวลาเย็นเนี่ยปูพี่เราเก่าไหนเนี่ยบอกแล้วสิ่งมาเก่าเนี่ยเชื่อมกูยังเยอะอ่ะมาละเก่าเนี่ยเชื่อมกูยังเยอะอ่ะมาละแล้วดูดีก็มีเรื่องสิเนี่ยสุดหรอเสียเสยีเรียนเนี่ยดูดีนะจดดีชี้แล้วจะมรู้ท้องเสียงมาเลยรู้เสียหาอันนี้เนาะเสียหาจะมรู้ฮัลโหลเสียหาเราพี่เราอยู่ชุดเสียงเนี่ยกูบอกเนาะชาติยาชีราจดยาชาเราจดยาด้วยแต่ก็รู้อันนู้นมาพี่เราส่วนกูยังสงสัยดีมาจดยาวัวรอชาเลยแต่ไม่มาชาเลยวันนี้จะอายุพี่เด็กเนาะทุกเรื่องกูรู้นะกูว่าชาราก็บ่าวชาราลูกเจ้าเสียเจ้าเสียตอนนี้สิเนี่ยดูดีเยนั่นไม่ใช่ชาราที่เกิดกูเลยสิฉันนำกูชาราไปนี่สิเนี่ยอดีตเลติโรเวอดีตเลติโรเวชาคุยนี่อะน้องส่งปารุปิญญาตินาเลยสิโรสิฉันนำกูเป็นยังสิฉันนำกูเป็นยังเดียร์บ้าเจ้ามือชาราเลยสิฉันนำกูเป็นชาราไม่รู้ละเดี๋ยวเนาะถ้าสมมติว่าเนี่ยบ้าเจ้าลงด่าเลยสิฉันนำกูไปคุยยันเนี่ยบ้าเจ้าลงด่าปารุปิญญาตินาเลยสิฉันนำกูเป็นชาราไม่รู้ละเดี๋ยวเนาะဟုတ်တယ်နော်အဲ့တော့ဘာပဲဖြစ်ဖြစ်ဒီမှာစိတ်ချမ်းသာမှုအတွက်ပဲသူလုပ်နေကြတာဖြစ်တယ်အဲ့တော့လောကကြီးမှာဝေးပွားလာတာလည်းစိတ်ချမ်းသာရင်တန်တာပေါ့ဟုတ်တယ်နော်အဲ့တော့ငွေလေးရှာတဲ့အကြောင်းကိုကြည့်ပြီလားငွေရှိရင်စိတ်ချမ်းသာနိုင်တယ်လို့ထင်တာဟုတ်တယ်နော်ယာတုနေတို့ချင်တာဟုတ်ကြည့်ပြီလားယာတုတို့ရင်စိတ်ချမ်းသာနိုင်တယ်လို့ထင်တာဟုတ်လားမဟုတ်ဘူးလားဝေးရအများကြီးရချင်တာလည်းဘာလို့ရချင်တာလို့ဟုတ်တယ်စိတ်ချမ်းသာနိုင်တယ်လို့ထင်တာဒါကြောင့်မလို့သူကစိတ်ချမ်းပြောတရားလေးကိုရှာတယ်စိတ်ချမ်းသာမှုကိုရှာတယ်ဒါပေမဲ့မရှာတာကဝမ်းမြဲစရာလို့မရှာဘူးတော့ကဆိုရင်မရှာဘူးဒါပေမဲ့မရှာလာရောတွေ့တဲ့လားတွေ့တယ်ဒါဆိုရင်စိတ်နဲ့ဆိုင်တာမဆိုင်ဘူးလားဆိုင်ပါဘူးဆိုင်တယ်ပြောစိတ်ရည်သွေးမြင့်မှသူကပျော်စရာကတွေ့တယ်စိတ်ရည်သွေးမြင့်မှစိတ်ချမ်းသာမှုတွေ့တယ်အဲ့တော့တကယ်လို့သူကပိုက်ဆိုင်ရှိပြီးတော့မပျော်တဲ့သူလည်းရှိတာပဲပြောရာထူးနဲ့တိုးပြီးတဲ့ကမပျော်တဲ့သူလည်းရှိတာပဲဟုတ်တယ်နော်အချို့ဆိုရင်ရာထူးရှိတယ်တစ်စက်တည့်ရင်ချမ်းသာစိတ်ချမ်းသာမှုဖြစ်တယ်အဲ့ဒီစိတ်တည့်တာကညာတဲ့ဘူးစိတ်ချမ်းသာမှုတော့ဘယ်အစ်စ်မဲရောက်နေရင်လူတွေကစိတ်ရည်သွေးမြင့်နေဆိုရင်သူကစိတ်ချမ်းသာနေတယ်ဒါကြောင့်မလို့ကမိမိဟာဖြတ်တန်းတဲ့အခါမှာခန္ဓာကိုယ်တစ်ခုလေးနဲ့ဖြတ်တန်းရတာလားစိတ်နဲ့တွဲပြီးဖြတ်တန်းရတာလားဟုတ်တယ်အဲ့တော့တနည်းကမနဲ့မိုးလင်းရနေမိုးချုပ်မှာခန္ဓာကိုယ်ကြီးတစ်ခုလေးနဲ့ဖြတ်တန်းသွားတာဟုတ်ဘူးဟုတ်တယ်နော်နောက်ထပ်တွဲနေတဲ့အရာရှိတဲ့စိတ်ပဲအဲ့တော့မွေးပွားလာကြတဲ့ကလူတယောက်ကစောင့်ရှောက်စရာနှစ်ခုရှိတယ်နှစ်ခုပဲနော်စောင့်ရှောက်စရာနှစ်ခုပဲရှိတာအများကြီးရှိလိမ့်မယ်ထင်တာမဟုတ်ဘူးကျွန်လူတွေကအများကြီးစောင့်ရှောက်နေရတာလို့ထင်တယ်မဟုတ်ဘူးလူရည်အဝေးပွားလာကလေးကစောင့်ရှောက်စရာတစ်ခုရှိတယ်နမခိကယုတ်ဆိုလို့ရှိရင်နမခိကပါလို့စိတ်ပေါ့ဟုတ်တယ်နော်ယုတ်ကိုစောင့်ရှောက်တယ်စိတ်ကိုစောင့်ရှောက်တယ်ယုတ်ကိုစောင့်ရှောက်တယ်စိတ်ကိုစောင့်ရှောက်တယ်ဟုတ်တာမဟုတ်လားယုတ်ကိုစောင့်ရှောက်တယ်ဟုတ်တာပေါ့နမခိဆိုလို့ရှိရင်ပေါ့နော်တကယ်ကိုယုတ်ကိုပြုကျင်တယ်ယုတ်ကိုအစာကျွေးတယ်ဟုတ်တယ်နော်ဒါဆိုရင်စိတ်မှလည်းဒီလိုပဲစိတ်မှယုတ်တစ်ခုတည်းအာဟာရရှိနေမရဟုတ်တယ်နော်စိတ်ကိုလည်းနောက်ထပ်စောင့်ရှောက်စရာရှိတယ်တကယ်လို့သူက negative thinking နဲ့ပဲသွားနေပြီဆိုရင်ကိုယ့်ရဲ့ညီမလေးကိုပြောရမယ့်စကားကိုယ့်ရဲ့ညီလေးကိုယ့်ရဲ့အဖေကိုယ့်ရဲ့အမေကိုယ့်ရဲ့ society ကို तू အဆိုးနေနေပဲစားခုနဒုတိယရရကလေးကပြေးလာတာ तू တော်တော်ကြိုးစားခဲ့ရတာအဲ့တော့တော့တက်လာတဲ့အချိန်အိမ်မော်လက်တက်ကအဖေကစီးဆိုတယ်မင်းဘာလို့ပထမမရတာလဲအမှန်အဲ့လိုဟုတ်သူဒါကဒီတစ်ခါမင်းဒုတိယရတာမင်းအမြင့်ဆုံးပဲနောက်တစ်ခါဆိုရင်တော့ပထမရနိုင်အောင်ကြိုးစားဖို့ငါဘာဖြစ်ပြရမလဲငါဘာလုပ်ပြရမလဲအဲ့လိုပဲတစ်ခုခုဖြစ်ရင်လည်းဒီမှာဘယ်လိုပြောရလို့လဲနောက်ထပ်ဘာဖြစ်စီပြရမလဲဒီလုံးမှလုံးနေတဲ့အခါမှာဘာလို့အဲ့ဒီလိုလဲကျွန်တော်ပြောရမှာမပြောရဘူးလားပြောရမှာသူရဲ့တခုခုဖြည့်ဆည်းလိုက်ရမှာဒုတိယကနေပထမရဖို့အတွက်ဆိုလို့ရှိရင်မိဘကဖြည့်ဆည်းတရားတို့ဖြည့်ရမှာပေါ့ဟုတ်တယ်မဟုတ်ဘူးလား
တာဘာခက်ခဲရှိလဲကျမကြီးမကောင်းဘူးလားမညံကြီးကြံ့နေတယ်လားအားကြီးကျွေးရမှာလားဟုတ်တယ်နော်ဒါဆိုရင်နောက်ထပ်ကျူးရှင်လို့တင်တာလားစာတင်ဖို့ပြဆရာမခေါ်ပေးရမှာလားပထမရောက်ဖို့ကြမိဘကဖြည့်ဆည်းရမယ်လို့စဉ်းစားရတာပြီးတော့ motivation ပေါ့ positive motivation ပေးရမှာနောက်တစ်ခါဘာလို့ဒုတိယပဲရတာလဲနေအဲ့ဒါဆိုရင်လည်းညံ့တာပဲဆိုရင်အဲ့ negative motivation ပေါ့လေဆိုတော့နော် positive motivation ကြတော့ဟုတ်ဘူးဒီတစ်ခါပထမရောက်ဖို့အတွက်ရရင်က cycle ဝင်နေတယ်ပြီးတော့ကားဝင်ပြီးနေနောက်တစ်ခုခုပေါ့နော်မင်းတို့ရှင်းတာဝင်ပြီးမယ်ဆိုရင် positive hydro motivation ဆိုတော့သူကအဖန်ပြပြောလိုက်ရင်မိမာရင်ဒီ negative ဘက်မှာရောက်နေနိုင်တယ်။ဘာလဲရောက်နေနိုင်တော့ positive ဘက်မှာလည်းရောက်နေတယ်။ဒါဆိုမိမိရဘက်ရောက်ရင်အကောင်းဆုံးဖြစ်မှာလေ။ဒါဆိုရင်ခုရဲ့ဒီပတ်ချာလေ360 degree ပေါ့နော်။360ပတ်ချာလေမှာရှိတဲ့ degree ကို positive နဲ့မြင်ပြရ။အကောင်ဆုံးမှာဆိုလို့ရှိရင်ဒီ addition ဆိုတဲ့ပုံကိုရှိရဲ့။ addition ကမိလုံးမျိုးအချိန်ချင်းဆက်တဲ့အခါမှာမိရတစ်ခွက်ရတာလေ။ပေါ်တော့မီဒီယာကသူကအင်တာဗျူးလာတာမိလုံးမျိုးကိုသူကအင်တာဗျူးမယ်ပြီးတော့ပြမယ်ထွန်ပြမယ်သူအောင်မြင်နေပြီပေါ့အဲ့ဒီအချိန်မှာသူကသူ့ရဲ့တပည့်တယောက်ကိုခေါ်လိုက်တယ်ခေါ်လိုက်တဲ့အချိန်မှာသူတပည့်တယောက်ကသူမီလုံးကိုတင်လာတာအမီဒီယာမားလည်းလာနေပြီရိုက်တော့မှာအဲ့အချိန်မှာသူကလမ်းမှာသူကြောက်ွက်သွားဒီမီလုံးတစ်လုံးရောက်တော့ကသူအချင်းချင်းဆန်းနေရအဲ့တစ်လုံးလေးပဲပြတယ်အရှိညာအဲ့တော့မီဒီယာမားပြန်သွားရအဲ့ဒါနဲ့သူကကြောက်ွက်သွားတော့တယ်ဟုတ်ကဲ့နောက်တစ်ခါပြန်ချင်းတယ်ဟောနော်နောက်ဒီမီလုံးတစ်လုံးကိုကျွန်တော်ကျိုးစားလုပ်လိုက်အောင်ပြပြစရာမရှိတော့တစ်လုံးပဲရှိတယ်အဲ့ဒါနဲ့ဒီကနောက်တစ်ခါမီလုံးတစ်လုံးကိုဖတ်ပြီးလုပ်တယ်အဲ့တော့ဒီကလမ်းတော့ကြာတော့တဲ့ခါမှာရတော့တယ်ရတဲ့အချိန်မှာမီဒီယာကိုလမ်းမိတ်တယ်လမ်းမိတ်တဲ့အချိန်မှာဒီကနောက်ထပ်မီလုံးတစ်လုံးကိုသူကအဲ့ဒီတစ်လုံးကိုယူခိုင်းဖို့တဲ့ခုနကတော့ကြာတွဲသွားတဲ့လူရောက်ကိုပဲလမ်းခေါ်တာသူရဲ့ဝင်နှက်ရောက်ကိုလမ်းခေါ်တယ်ခေါ်ပြီးတဲ့ခါမှာမီလုံးတစ်လုံးကိုတွားယူဆိုတော့အဲ့ကြာတွဲသွားတဲ့ခုနကပေါ်တော့တကြထားတဲ့အဲ့ကတော့ဝင်နေတယ်ရှိလာရဲ့ခါမှာမီဒီယာတမားကအင်တာဗျူးရှင်နဲ့ဆက်ဆူတာပေါ့နော်ဆက်ဆူလို့ကြတော့သူကလေအရင်ကတော့သူ့ကြောင့်ချက်သွဲသွားတာမဟုတ်ဘူးလားနောက်တယောက်ပြောင်းလိုက်ပါလားအဲ့လိုပြောလိုက်တယ်အဲ့တော့သူကအဲ့မီလုံးချက်သွဲသွားတာဟုတ်တယ်တကယ်လို့သားတယ်သူ့ကိုမခိုင်းတော့ဘဲနဲ့နောက်တယောက်ကိုခိုင်းလိုက်မယ်ဆိုရင်သူ့ရဲ့အနာကက်ကချက်သွဲသွားမှာဟုတ်လားမဟုတ်လားဟုတ်တယ်အဲ့လိုမျိုးသူ့ကိုပြန်ပြီးတော့အသုံးတက်အောင်အသုံးမချဘူးပြန်တော့မကြဘူးတခါကြံမှာတော့ဒီလိုမျိုးပဲနဲ့ခုန edition ကြီးကိုလည်းတို့ကြတာမရှိနိုင်ဘူးလားအဲ့ဒါကိုထည့်စဉ်းစားလိုက်တဲ့အခါ positive thinking ဆိုတာအဲ့ဒါပဲသူ့မှာကျန်တဲ့ကောင်းတဲ့အချက်တွေရှိခဲ့ဘူးလေဒီတစ်ခါလေးပဲကြောက်ွက်သွားတာအဲ့တော့ negative thinking နေနဲ့တော့မယ်ဆိုရင်နောက်တစ်ခါမှမခိုင်းတော့ဘူးတစ်ခါလေးကြောက်ွက်တာနဲ့မီဒီယာရောက်လာပြီးငါရှက်ကွဲတယ်အားမလာနိုင်ဘူးလားထားနိုင်ရင်အဲ့လိုမဟုတ်ဘူးမီဒီယာကမှကိုရှက်ကွဲတာလည်းမဟုတ်ဘူးဟောတော့သူလည်းရှက်မကွဲဘူးတစ်ခါကြံမှာဖြစ်တယ်အဲ့ဒါနဲ့ဒီက positive thinking ကမှ addition ပဲအဲ့ဒါပြောလိုက်တယ်တကယ်လို့လားတခါတော့ကြက်ွယ်သွားတာပေါ့နောက်တစ်ပြောက်နေချင်းလိုက်မယ်မင်းဘာမှသုံးမချဘူးဆိုရင်သူ့ရဲ့အနာကက်ကအဲ့ကလေးကြက်ွယ်သွားပြီလေမင်းလုံးကြက်ွယ်တာတဲ့ဟုတ်ပြီနော်အနာကက်ကြက်ွယ်တာပြည့်စုံသွားနေသူ့ကိုနောက်တော့တော့နော်ပြောကြတာမလို့ပါဘူးအဲ့ကြက်ွယ်သွားပြီဆိုကြရအဲ့ဒီဆက်ဘာမှပြောကြမလို့ပဲနဲ့သူ့ကိုသူမမြင်နိုင်ဘူးလားနောက်တစ်ခေါက်သူ့ကိုခိုင်းလိုက်ပြီဆိုကြရဒီတခါတော့ငါကြက်ွယ်လို့မဖြစ်ဘူးဆိုတဲ့အတွေ့ရှိအဲ့ဒီဆက်တော့တော့ပြောကြမလို့နောက်တစ်ခါကျရင်မကွဲစင်တဲ့နော်လို့ကိုပြောစရာမလို့အဲ့တော့အဲ့ဒါကိုခိုင်းလိုက်တယ်အဲ့တော့မီဒီယာကမှတောင်းတော့ပေါ်ဟုတ်တာပဲတကယ်လို့သူက negative feeling အနေနဲ့မင်းမလုံးနဲ့တော့မင်းဘာမှတော့မကြောက်ဘူးဆိုရင်လူတွေကအဲ့လိုနဲ့တိမသားနေနဲ့ negative အနာကက်တွေကြောက်ွက်တော့ရှိတယ်အဲ့တော့ကိုယ့်ရဲ့သားသမီးတွေကိုပြောတဲ့အခါကိုယ့်ကကိုယ့်ရဲ့ညီညီမတွေကိုပြောတဲ့အခါမှာသူတို့ရဲ့အနာကက်တွေကြောက်မပွဲဘူးရန်ကအရေးကြီးလားမကြီးဘူးလားကြီးတယ်အဲ့တော့ဆိုရင်လူတွေကပေါ့နော်ပြောစရာတွေရှာတယ်ဝမ်းနည်းစရာတွေမရှာဘဲနဲ့ပေါ့နော်ဘာလို့ဝမ်းနည်းချင်တုံ့ပြန်တုံ့ပြန်မှုတွေမှားတယ်ဆိုတာကတော့အဲ့ဒါကစိတ်ကြီးတွေနှိမ့်သွားတယ်ဒါဆိုရင်သူက negative feeling negative thinking ကနေဘယ်ဘက်ကိုကြောက်မှုလို့လားတော့ positive thinking ကိုကြောက်မှုလို့လဲအရင်ကတည်းကတော့ positive thinking တွေရှိပြီးသားပါဟုတ်ပြီတစ်ခါတည်းကမှတော့ပေါ့ကိုထမဆိုတာပေါ့နော်တစ်ခါတည်းဖြစ်တယ်တစ်ခါတည်းကဒီမှာပို့ဖို့အိမ်မှာဖြစ်ခဲ့တဲ့ case ကတစ်ခါကပါမလာတယ်ဘူးလားပါလာတတ်တယ်နော်အဲ့အိမ်မှာဖြစ်တဲ့ case ကိုဒီကနေပြီးတော့စီမံခန့်ခွဲနိုင်မှုမှာတိတ်ပြီးတော့အဲ့လိုမျိုးမရှိသေးဘူးဒီမှာပဲအမြဲတမ်းနေရင်တော့အားလုံးစီမံခန့်ခွဲလို့မရဘူးနော်ရနိုင်တာဟုတ်တယ်နော်အိမ်မှာဘယ်လိုနေဒီမှာပြည်လည်းလည်းဆန်းဆန်းဖြစ်ဖို့အတွက်ဒီမှာဆိုရင်ညဆက်နိုင်တယ်အဲ့တော့နော်ကိုလိုလိုနိုင်တော့ကောင်းတာပေါ့ဟုတ်တော့မဟုတ်လားအဲ့ဆိုရှယ်မီဒီယာနဲ့ Twitter နဲ့ Facebook နဲ့သုံးလိုက်ရင်ညအချိန်ကမှတနားကြီးဖြစ်သွားတယ်တခါကြီးကဒီမှာဘန်းလိုက်တော့ဆက်လာတယ်6နာရီဆိုရင်အဲ့ဒီအောင်စီမံခန့်ခွဲရတယ်ဆိုရင်တော့ဒုစရအတော့တော်တော်ကိုသူကအချမ်းနိုင်ငံမှာလောက်ပြန်တော့တာနော်အဲ့ဒါကြတော့အိမ်ကြီးမှာပေါ့လေသူတို့ရဲ့ camp နေမှာတောင်းလိုက်တဲ့ကောင်အဲ့ချိန်ဆိုတော့ဒါလေးရမနေ့ကလည်းဆန်းဆန်းဖြစ်ဖို့တဲ့ customer တို့အကောင်းဆုံးမဆိုင်ဝန်ဆောင်မှုပေးနိုင်မှုအတွက်ကတချို့ code ကားကုန်နေစဉ်လုပ်တယ်လို့ပြောတယ်အဲ့ချိန်ကတိကျပြန်ဆယ်ရောက်ဖို့တယောက်ကအုပ်ချုပ်လာတာပေါ့ပြီးတော့အိမ်ကြီးလာတယ်ဒီကအေးရပေါ့နော်အဲ့ချိန်မှာမနေ့ကလည်းလိုချင်လိုချင်ပေါ့ဒီကကကျွန်တော်မှာအာဟာရကြီးလာတာအာဟာရကိုဆက်ရသေးတာ
မဟုတ်နော်ပြီးတဲ့အခါအာဟာရလိုတဲ့ဆင်တွတ်တက်လက်လက်ဖြစ်ဖို့အတွက်ဒီဗိုက်တာမင်တွေးပြရတယ်အဲ့ချိန်မှာပြည့်ပြီဆိုတာကြာမှာအဲ့လိုမျိုးရှိအောင်နောက်ဖွဲ့ကြည့်အောင်စီမံခန့်ခွဲတဲ့အားဖြင့်ရှိတယ်နော်ဒါကတော့ရုပ်ကိုစီမံခန့်ခွဲတာနောက်တစ်ခါကတော့ negative ကနေ positive ကိုအမြဲတမ်းတွေးရတာတော့ရုပ်ကိုစီမံခန့်ခွဲတာကဘာလို့လဲစိတ်ကိုစီမံခန့်ခွဲတာနော်အဲ့နောက်တစ်ခုကတော့ဟာလေတော့ငါတယောက်ချင်းဒီတော့မဖြစ်ဘူးဟုတ်တယ်နော်ဟာလေတော့အများနဲ့လည်းဒီထဲရမယ်ဆိုတဲ့စိတ်ကြီးအမြဲတမ်းကြွားမရတယ်အဲ့တော့အမြဲတမ်းငါဒီတယောက်ချင်းနေလို့မရဘူးမိသားစုရှိမယ်မိသားစုနဲ့နေတတ်အောင်ကြိုးစားရမယ်နော်အဲ့တော့ဒီအလုပ်မှာရှိရင်အလုပ်မှာလည်းတကယ့်ကိုယ်ရဲ့စိတ်ကိုအမြင်ဆုံးပေါ့စိတ်အခြေအနေအမြင်ဆုံးနဲ့တုံ့ပြန်ပြီဆိုရင်အလုပ်ကလားပြောစရာကောင်းတယ်အေးကိုပြန်ရတာလည်းအမြဲကြိုးနေပါပဲဟုတ်နော်အင်ဂျင်နီယာနဲ့ကမှာကိုရီမားတွေကလည်းချုံနေမှာပဲအဲ့လိုမျိုးစိတ်ရည်ပြိုးမြင့်လိုက်ပြီဆိုလို့ရှိရင်အကုန်လုံးကသူကဒီပတ်ဝန်းကျင်ကိုတော့ပြောစရာကောင်းတယ်တကယ်ချင်းကြီးနဲ့တွားမင်းဆိုရင်ပြောစရာကောင်းတယ်အလုပ်ကိုလာတော့မင်းလို့ပြင်လိုက်တာနဲ့ကိုယ့်ရဲ့စိတ်ရည်ပြိုးကမြင့်နေတယ်ကိုယ့်ရဲ့ပေါ့နော်ပတ်ချာလေးကိုတုံ့ပြန်တဲ့အရည်ပြိုးပေါ်မှာမူတည်ပြီးမှကိုကပေါ့နော်တွားတော့မင်းဆိုရင်ရုံးကိုတွားမင်းဆိုရင်ရုံးကဟောရုံးသွားတာပြောစရာကောင်းလိုက်တာဖြစ်မယ်နော်အင်ဂျင်နီယာတို့မင်းဆိုရင်ဒီမှာလည်းအဖြေအမေရှိမှာပေါ့ဟုတ်တယ်နော်သူတို့လည်းအများကြီးပြောတာဆိုတာအရင်သူမြင့်နေပြီဆိုအင်ဂျင်နီယာတို့မင်းဆိုလည်းအော်ဟုတ်တာပဲညွန့်ညွန့်ညွန့်နဲ့ချစ်ချင်းခင်ခင်နဲ့အင်ဂျင်နီယာတို့မင်းဆိုလည်းစိတ်ကကြည်လင်းနေတယ်ပျော်ရွှင်နေတယ်ဘယ်လဲဝယ်ပွဲစီလဲတွားတာပေါ့နော်စိတ်ရင်တွေမြင့်နေတဲ့သူတယောက်ကပေါ့နော်အကုန်လုံးကပေါ်မင်းချင်တာကြိုဆိုတဲ့ level ကိုရောက်လာတယ်ဒါဆိုရင်တယောက်ချင်းနေလို့ဖြစ်ပါ့မလားမဖြစ်ဘူးနော်အဲ့တော့အများနဲ့ဒီကိုပြုလို့ဟုတ်တယ်နော်အဲ့တော့တယောက်ချင်းနေရင်ဘာလဲသတိထားရပါလေအတွေ့တယောက်ချင်းနေတာကတယောက်ချင်းအတွေ့အနဲ့ကျန်ဖြစ်တာတချို့အတွေ့အနဲ့ကိုပဲဘာလို့စိတ်တကြနေတာအတွေ့အနဲ့ဝမ်းနေတာရှိနိုင်ဘူးလားတယောက်ချင်းနေတဲ့အတွေ့အကြုံတတိထားဟုတ်လားပြောဘူးလေနော်အော်ဒီမှာတော့အချားဘူးလေနော်ကြားဘူးလားတယောက်ချင်းနေပါတော့အတွေ့အကြုံတတိထားအများနဲ့နေရင်စကားလုံးစကားတွေကိုတတိထားနောက်ခုမှလာနော်